Minglava, Go Chemistry Channel ပြန်လည်ကြိုဆိုပါရစေ။ဒီနေ့ lesson မှာ Grade 11 Chemistry သင်ယူဟောင်း2015နိုင်ငံခြားစာစစ်မိကုံးမှာမေးထားခဲ့တဲ့တမတ်တန်မိကုံး၄ပုဒ်ကိုဖြည့်ပေးပါမယ်။ lesson စခင်ဆရာမရဲ့ channel ကို like share နဲ့ subscribe လုပ်ပြီးတော့ Chemistry lesson တွေကိုစဉ်ဆက်မပြတ်သင်ယူဖို့ညာဘက်တော့မှာရှိတဲ့ bell လေးကိုလည်းတီးဖို့မေးနေနော်။ Number 1 Write true or false for each of the following statements ဆိုပြီးတော့ true false မိကုံး9ခုဖြည့်ရမှာပါ။ထုံးစံအတိုင်းအဖြေတွေကိုဆရာမနောက်မှာစုပြီးရေးပေးပါမယ်။ Number A. Energy is required to remove electrons from an atom. Atom တစ်လုံးကနေ electron တွေရွေးဖို့အတွက်စွမ်းအင်လိုအပ်တယ်ဆိုတာဒီမှန်ပါတယ်။ Number B. All measurements of gas volume depend upon temperature and pressure. ဓာတ်ငွေ့ volume ရဲ့အတိုင်းအတာအားလုံးဟာအပူချိန်နဲ့ဖိအားပေါ်မှာအမှီပြုတယ်ဆိုတာဒီမှန်ပါတယ်။ Number C. A standard solution is the reagent of exactly known concentration. ဒါကတော့ standard solution ရဲ့ definition အတိအကျပါ။ပြင်းအားအတိအကျသိတဲ့ပျော်ရည်ကိုစံပျော်ရည်လို့ခေါ်ပါတယ်။ True ပါ Number D. Non-electrolytes contain ions. အဖြေက false ပါ။ non-electrolyte တွေထဲမှာ ions တွေမပါပါဘူး။ Number E. 3 methods have been developed for balancing redox equation. Redox equation တွေကို balance လုပ်တဲ့အခါမှာအသုံးပြုတဲ့ method နည်းလမ်း၃မျိုးရှိတယ်လို့ပြောတာဒီ false ပါတကယ်တော့ redox equation တွေကိုကျွန်တော်တို့ balance လုပ်တဲ့အခါမှာ method 2မျိုးကိုပဲအသုံးပြုပါတယ် Number F The concentration of reactants is increased the reaction time increase false ပါ reactants ဓာတ်ပြုပစ္စည်းတွေရဲ့ concentration ပမာဏများလေလေ reaction ရဲ့ time ဟာတိုလေလေပါ Number G When sulfuric acid is slowly poured into water, the flux becomes hot. ရေထဲကို sulfuric acid ဖြင်းချင်းစွာလောင်းထည့်တဲ့အခါမှာဖန်ဘူးဟာပူလာတယ်ဆိုတာဒီမှန်ပါတယ်။ဒါဟာ sulfuric acid နဲ့ရေနဲ့တွေ့တဲ့အခါမှာအပူထုတ်ဓာတ်ပြုခြင်း exothermic reaction ဖြစ်လို့ပါ။ဒါရှေ့မှာဆရာမဖြေခဲ့တဲ့ true false ခုနှစ်ခုရဲ့အဖြေပါ။ Number 2 Fill in the blanks with the correct words, phrase, terms, units, etc. ကိုလက်ဖြည့်ခုနှစ်ပုတ်ဖြည့်ပါမယ် Number A Sodium hydrogen carbonate is SOX baking soda baking powder လို့ဖြည့်လဲရပါတယ် BAKING baking ဒါမုန်းဖုတ်ဆိုတာအဖြစ် sodium hydrogen carbonate ကိုအသုံးပြုပါတယ် Number B Stainless is an blank of iron, chromium and nickel Stainless steel ဆိုတာ iron ရဲ့ chromium ရဲ့ nickel ရဲ့စတဲ့သတ္တုတွေပေါင်းစပ်ထားတဲ့သတ္တုဆက်ဖြစ်ပါတယ်အဖြေက ALLOY အလွိုင်းမှာ Number C A variable fertilizer can be obtained by neutralizing the acid with အဖြေက LIME line မှာ acid ကိုထုံးနဲ့ neutralizing ဓာတ်ပြည့်အောင်ပြုလုပ်ခြင်းအပြင် variable fertilizer ကိုရရှိနိုင်ပါတယ် Number D Sulfates which are normal salt of sulfuric acid are all to be blank ပေးထားတယ်အဖြေက SOLIDS solids ပါ sulfuric acid ကနေရရှိလာတဲ့ sulfate normal စာအလုံးဟာ solid state တွေဖြစ်ပါတယ် Number E Chlorine is about blank times as dense as air ဒီ blank မှာ chlorine ဓာတ်ငွေ့ဟာ၄ချက်2ဆခွဲလေးတယ်လို့ဖြေရပါမယ်2ဆခွဲလို့ပြောတဲ့အတွက်ဖြေတဲ့အခါမှာ 2.5 လို့ဖြေလို့ရတယ် 2.5 ဖြေလို့ရတယ်စာသားနဲ့လည်း TWO2 and HALF half လို့လည်းဖြေလို့ရပါတယ် Number F A buffer solution resists the change of blank အဖြေက pH ပါ pH ပြောင်းလဲခြင်းကိုခုခံနိုင်တဲ့ပျော်ရည်ကို buffer solution လို့ခေါ်ပါတယ် Number G Blank will form in the earth's crust from material that was once living ရှေ့ဆုံးမှာကိုလက်ရဲ့အဖြေက fossil fuels ပါ fossil fuels ဆိုတာကြောက်ဖြစ်ရုပ်ကြွင်းဒီကြောက်ဖြစ်ရုပ်ကြွင်းတွေဟာလွန်ခဲ့သောနှစ်သန်းပေါင်းများစွာကကမ္ဘာပေါ်မှာအသက်ရှင်ခဲ့တဲ့အပင်နဲ့သတ္တဝါတွေရဲ့အကျွင်းကြံတွေဖြစ်ပါတယ် Number 2ကိုလက်ဖြည့်အဖြေ9ခုပါ Number 3 Select the correct words notations terms units etc given in the brackets ခွင်းထဲမှာပေးထားတဲ့စလုံးတွေကိုမှန်အောင်ရွေးပေးရပါမယ် Number A The ionic compounds have high melting point ionic compound တွေဟာ melting point မြင့်တယ်အဲ့တော့အဖြေက HIGH ကိုရွေးပါမယ် Number B Gas pressure is defined as
force per unit area ဒီ unit area ပေါ်မှာတက်ရောက်တဲ့အားကို gas pressure လို့ခေါ်တယ် Number C 1 cubic centimeter of a molar solution contains ရှေ့မှာ1 cubic centimeter လို့ပြောထားတဲ့အတွက်နောက်မှာ1 millimole ရွေးပါမယ် Number D at sufficiently blank temperature NaCl may be melt အဲ့တော့ sodium chloride အရည်ပျော်ဖို့ဆိုရင် high temperature လိုအပ်ပါတယ်အဖြေ HIGH ကိုရွေးပါမယ် Number E electrolytic process involves blank reaction electrolytic reaction တွေဟာ redox reaction နဲ့အတူတူပါပဲဓာတ်တိုးဓာတ်လျှော့နှစ်ခုစလုံးပါတယ်အဖြေက redox ပါ Number F the larger the surface area the faster the reaction surface area larger ကိုများတယ်လို့ယူဆရပါမယ်မျက်နှာပြင် area များခြင်းဟာ reaction ကိုပို၍မြန်စေပါတယ်ဒါကြောင့်အဖြေက faster ပါ the composition of နောက်မှာပေးထားတဲ့ formula က urea ရဲ့ formula ဖြစ်လို့အဖြေမှန်ကို urea ကိုရွေးပါမယ် urea according to its formula is CONH2 twice ပါအဖြေကိုဆရာမနောက်မှာတခါတည်းခုနှစ်ခုအစင်လိုက်ဖြည့်ပေးပါမယ်ဒါ number 3ရွေးချယ်ထားတဲ့အဖြေတွေဖြစ်ပါတယ် Number 4 match each of the items in list A with the appropriate items in list B ဒီမှာလဲ list A နဲ့ list B ကိုဆရာမတို့မှန်ကန်အောင်တွဲပေးရပါမယ်ထုံးစံအတိုင်း list A မှာပေးထားတဲ့စာကြောင်းတွေကိုတိကျဖတ်ပြီးပိုင်နိုင်တွဲရပါမယ် Number A melting of ice ရေခဲတုံးအရည်ပျော်ခြင်းဟာအပူတွေကိုစုပ်လို့ပါဒါကြောင့် Number 5 heat absorbing process နဲ့တွဲပါမယ် Number B chili salt bitter chili salt bitter ကရှေ့ကပြည်နေတဲ့တိုင်းမှာလည်းမေးထားတယ်ဒီဘက်က sodium nitrate နဲ့တွဲပါမယ် Number C zinc blend zinc blend က zinc sulfide ပါ Number D dinitrogen oxide is also known as dinitrogen oxide ကိုဆရာမတို့ရေမောစေသောဓာတ်ငွေ Number 7 laughing gas နဲ့တွဲပါမယ် Number E gypsum gypsum က list B က Number 1 CaSO4.2H2O နဲ့တွဲပါမယ် Number F amalgam amalgam ဆိုတာ sodium နဲ့ mercury နဲ့ရောထားတဲ့သတ္တုဆက်ကိုပြောတာပါဒါကြောင့် Number 3 Na-Hg နဲ့တွဲပါမယ် Number G ammonium ethanoate ammonium ethanoate က Number 2ဖြစ်တဲ့ sort of a weak acid and weak base weak acid နဲ့ weak base နဲ့ပေါင်းလို့ရလာတဲ့စာ ammonium ethanoate ဖြစ်ပါတယ်အဖြေကိုဆရာမဒီနောက်မှာတခါတွဲပြီးသားထည့်ပေးထားပါမယ်ဒီနေ့ lesson မှာ2050နိုင်ငံခြားစာစစ်မေးခွန်းတမှတ်တန်၄ပုဒ်ကိုဖြည့်ပေးထားပါတယ်နောက် lesson မှာကြန့်ရှိနေသေးတဲ့မေးခွန်းဟောင်းတွေရဲ့တမှတ်တန်တွေကိုဖြည့်ပေးပါဦးမယ် See you next lessons bye bye